มาเบยมิงลาวะมิงลาวะมาติมิงลาวะมิงลาวะตะมิงเนี่ยสนองอ่ะเดี๋ยวเราก็มาเอาเนี่ยดิแล้วก็ว่าไอ้ชื่อเนี่ยอมิงเวสนะเนี่ยไอ้ตะมิงนี่ชิชิ้นเนี่ยตะมิงนี่ก็อะรู้เลยว่าแม่เปียนนี่ดีๆมาโกโยเสียงลูกไปอย่างดีๆไอ้น่ะดีๆเนี่ยเหมี่ยวเลยไม่ติดสู้ว่าเดี๋ยวดิเหรอไม่ติดสู้ดีๆอ่ะมวยนี่ดิแม่เปียนนี่ดีๆมาหาเลยลูก ก็ลงดูลาบาเว้ยดูบ่โอ้บาเล่ดูบ่ไอ้ดูบ่กวยนี่ดิลงดูดิโอ้นี่ดูจังนะอัตติยาเลดีเว้ยไปเลยบ่โคเรียนตัวลงดูแค่อ่ะบ่เนาะตะมี้ดิคือเลลงไปแค่หลุเลยบ่ตัดหมดป่าวเนาะตรุอ่ะแลนี่อเมริกาโตตรุอ่ะแลอ่ำแม่ติยาบ่อะไรไม่รู้ตะโบนี้เว้ยสิอันนี้ก็ซ้อมซื้อยาบาเนี่ยอะไรก็ซ้อมกันตัวนี้ดิเนาะอะไร အဲ့တော့သူတို့ရဲ့အောင်မြင်မှုတွေနဲ့ပတ်သက်အမေတွေကဒီချက်ကိုပြီးတော့ဒီအချိန်မှာပို့အောင်မြင်စေချင်တာဒီတိုင်းတာရောအမေတွေကကျင်းတဲ့ရောင်နေနေတယ်ကျင်းတဲ့ပါတယ်ကျင်းတဲ့တယ်ဆိုတာသူတို့ကံရယ်စမ်းရယ်ညံဝိရိယရယ်ပါတာပေါ့နော်အဲ့ဥစ္စာတွေနဲ့စုံပြီးတော့သူဖြစ်လာတဲ့တိုင်းတာတိုင်းတာဖြစ်ဖြစ်ရယ်လေကိုကအရင်ဖြစ်စေချင်တယ်လို့အရင်မှန်းထားတယ်လေ ဖြစ်ချင်မှလည်းဖြစ်လာတယ်ကိုကနည်းနည်းလေးမှန်းထားတယ်သူတို့အောင်မြင်တယ်အောင်မြင်တယ်လေအဲ့လိုမျိုးဆိုတော့ရပေးသလောက်ပဲရပေးသလောက်ပါပဲဟုတ်ကဲ့မတရားအောင်အဲ့လိုပါပဲကိုကလည်းကိုကလည်းတိတ်ပြီးလောဘလေးရှိတယ်သူတို့အောင်မြင်တော့ပီတိဖြစ်တာပေါ့နော်ပြောတာပေါ့အဲ့လိုအဲ့ဒါအောင်မြင်လဲဒါတဲ့တော့ဒီနတ်မှာပေါ့နော်ဒီနတ်တော့သူတို့အတွက်ပါကိုရဲ့အသက်ကြီးနေတော့အသက်ကြီးနေသူ့မတီ
ne kile nya ya ni la mu ti yoe yoe ma le lo le pyo ba le ma le pyo ha le mi chi chin ni le a ni ti o chi ma na lo phit na tu mi ya le yan chit sia kaung na no ma de ke yan ma da phit la ha ni kwa ni ba de ma ba ma na pyo di ni ya ka le chi yi le twa yin le a tu ti ya le ti ya a tu le twa de ma twa a tu chi ma twa mi yin le la saung le yi we la ja ha de ha de chi chin mit da ta mi yi di lo a ni pi nya a lo lo ma twa cha la le จ้าพี่ตะมี้นี่อนุปัญญาไม่หลุดดีเนาะวันสุดก็ตะมี้นี่ล่ะตะมี้นี่ไม่หลุดไงแล้วน่ะไม่ใช่ไอ้หลอกเสียตีเนี่ยดิไอ้กูเรามาอะกูอลูหลุดพี่โลษิงใจที่โตมาเป่เนาะใจที่โตแต่มั้ยโหมาอันนี้ดีใจที่โตแต่มั้ยญาติอ่ะซิมี่ปู่โซมันน่ะจ้าดัจจีเล่บากลับไปเปลี่ยนเส้นจ้ามั้ยโหไล่มั้ยโหลเปล่าอีมาตะมี้นี่อ่ะโกเรียะ ตะมี้ล่ะอเมล่าတော့မသိဘူးသူတို့တွေကတွားဘူးဒီတော့ယောဂကြီးကဖြစ်နေတယ်ပေါ့เนาะအမေဘာလို့တွားမှာလဲတဲ့အမေတို့မကြောက်ဘူးလားတဲ့မတွားနေတဲ့ပြီးတော့မှအေးဆေးတွားဆိုတာနဲ့အန်တီကပစ္စည်းအောင်ထည့်ပြီးနော်ပစ္စည်းအောင်ထည့်ပြီးပစ္စည်းထည့်ပြီးနေပြီပစ္စည်းထည့်ပြီးတော့မှမတွားပြဘူးဆိုတော့အန်တီကအဲ့ဒါစိတ်တနေနေကြာကြာကျွန်တော်အရင်တွားခြင်းနော်ဟုတ်တယ်တွားခြင်းကောင်းလားပကံတွားတဲ့တော်တော်ပ
ောင်းပေးခြင်းတယ်။ဒီစိတ်ချမ်းသာနေကြည့်ကိုယ်ကျင်တတ်တယ်။လှနေကျင်တတ်တယ်။အဲ့လိုသူကမြဲတယ်လှလှပါလေးကြည့်နေသူ့ကိုယ်ကြည့်သဘောကြီးကြာလား။မပါအမနာအနေတိဘေးနာမှာကပ်ကြောင်းနေတာမမေဒီရောမမတီရဲ့မွေးနေလို့အဲ့လိုအချိန်မှန်နေလေးတွေတော့အခုလိုမျိုးသွားပြတယ်သွားတယ်အနေတိနဲ့ကသူများပွဲရတာမရောက်မရောက်အနေတိစီတော့အများတော့ဖတ်တိဖတ်တိဖတ်တိကွာရာလူတိုးသွားရာကိုထိုးသွားတယ်လာမလာမဒါဆိုလို့ရှိရင်သမီးနှစ်ယောက်ကလည်းအောင်မြင်တယ်နောက်တကယ်ချင်းလို့ပဲအမေဒီကလည်းချစ်ချစ်ခင်ခင်ရှိရဲ့အဲ့တော့အဲဒီမင်းရဲ့ကောင်းတဲ့ဆက်ဆံရေးလေးကိုသူများတွေကအားကြအောင်ဘလို့စိတ်မျိုးလေးနဲ့ကိုယ်တွေပေါင်းရယ်တချို့ဆိုရင်မိသားစုကိစ္စတွေကိုအရင်ဝင်ဆွတ်ဖတ်တာရရှိတယ်တကယ်နဲ့တကယ်နဲ့အရင်အကျင့်နေပေးရရှိနှစ်ယောက်ရဲ့ကောင်းတဲ့ဆက်ဆံရေးလေးကိုဘယ်လိုပြောပြရလဲရောအဲ့လိုတော့မရှိဘူးเนาะတွေ့ရဆိုလို့ရှိရင်ပြန်သွားမယ်ပါလို့မယ်အုံနေပေါ့တယောက်နဲ့တယောက်အမြဲတမ်းသိကျဲမိလေလေသိကျဲကြာနေဖြစ်တာပေါ့တခုခုခီးသွားကြရှေ့ဆိုအဲ့လိုတော့သွားမယ်အခုဂါယာဆိုလို့ရှိရင်အနေပြကိုရရဲသွားဖို့ကြည့်ရင်အနေပြသွားမယ်မရရေကိုချင်းချင်းသွားတော့ကိုကောင်းတယ်ဆိုသွားကြရဲအိမ်သားလည်းနေတယ်အဲ့လိုတခုခုဆိုလို့ရှိရင်တခြားအเจ้าတွေတော့မပြောဖြစ်ဘူးเนาะဒီလိုအလာပါကလာပါ